အက်တမ်ကတုံးဆွဲသူမိဘပြည်သူတွေကိုချစ်ခင်ရသူတွေအချင်းချင်းနဲ့တမကကိုပြင်းပေးရဲ့မနက်စာလည်းမိမလိုက်ရတော့ကောင်းပါရဲ့ကွာပုံမတိုးတက်လာမဲ့အနာဂတ်နေသစ်တွေအထိပါချိတ်ဆက်ပေးပါဒါပြင်ခံစားမှုရတာပေါင်းစုံကိုထိတွေ့စေရုံကမကတင်ဘဝကိုပုံမကောင်းမှုစေမဲ့စမ်းတက်ရွေးချယ်မှုတွေကိုလည်းပေးဆောင်နေပါတယ်ဘာကြောင့်လဲဆိုတော့ပုံမကောင်းမှုနဲ့အတွေ့အကြုံသစ်တွေကပုံမကောင်းမှုနဲ့နေသစ်တွေကိုဖန်တီးပေးနိုင်တယ်လို့အက်တမ်ကယုံကြည်လို့ပါပဲအခုကြားရောက်တဲ့အက်တမ်ရဲ့နှစ်ပတ်လည်အချိန်ခါမှာလဲသုံးဆွဲသူတွေကိုကျေးဇူးတုံ့ပြန်တဲ့အနေနဲ့စေတနာရှောင်ပြန်မြတ်တာလက်ဆောင်များကိုပေးအပ်သွားမှာဖြစ်ပါတယ် EV ကားကြီးကိုကန်ထူဖို့ကြိုင်းနှစ်သက်ရာအက်တမ် package တွေဝယ်ယူပြီးအခုပဲကန်ဆန်းလိုက်ပါကျေးဇူးတင်ပါတယ်အက်တမ်ပုံမကောင်းမှုသောနေသစ်များစီ